ကမ္ဘာအဆင်းရဲဆုံးနိုင်ငံများနံပါတ်1 South Sudan ဒီနိုင်ငံဟာကမ္ဘာအသေးငယ်ဆုံးနိုင်ငံထဲမှာပါဝင်ပြီးတော့လက်ရှိမှာကမ္ဘာအဆင်းရဲဆုံးနိုင်ငံအဖြစ်သတ်မှတ်ထားခြင်းခံရပါတယ်2011ခုနှစ်မှာလွတ်လပ်ရေးရရှိခဲ့ပေမဲ့ပြည်တွင်းစစ်တမ်းနိုင်ငံရေးမတည်ငြိမ်မှုနဲ့ဆိုးရွားသောရေကြီးမှုများကြောင့်စီးပွားရေးအလွန်အမင်းနှိမ့်ကျနေတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဒီနိုင်ငံရဲ့အဓိကစီးပွားရေးဟာရေနံတင်ပို့မှုဖြစ်တော်လဲပြည်တွင်းပဋိပက္ခတွေကြောင့်ရေနံထုတ်လုပ်မှုမှာမကြာခဏအနှောက်အယှက်ဖြစ်ပေါ်နေတတ်ပါတယ်ပြည်သူအများစုဟာစိုက်ပျိုးရေးနဲ့မွေးမြူရေးကိုအသက်မွေးဝမ်းကြောင်းပြုကြပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာအချက်အလက်များကိုသာအားကိုးနေရပါတယ်နံပါတ်2 Burundi နိုင်ငံဒီနိုင်ငံဟာအာဖရိကတိုက်အလယ်ပိုင်းရှိကုန်းတွင်းပိတ်နိုင်ငံငယ်လေးတစ်ခုဖြစ်ပါတယ်မြေယာရှားပါမှုအစာရေစာမလုံလောက်မှုအခြေခံအဆောက်အအုံနှဲပါမှုတို့ကိုလည်းရင်ဆိုင်နေရပါတယ်စိုက်ပျိုးရေးဟာနိုင်ငံရဲ့အဓိကကြောရိုးဖြစ်ပြီးကော်ဖီလက်ဖက်ခြောက်စတာတွေကိုပြည်ပကိုအဓိကတင်ပို့ပါတယ်1962ခုနှစ်မှာလွတ်လပ်ရေးရရှိခဲ့တော့လဲနှစ်ပေါင်းများစွာကြာမြင့်တဲ့ပြည်တွင်းစစ်ကြောင့်နိုင်ငံရဲ့စီးပွားရေးအကြီးအကျယ်ထိခိုက်ခဲ့ပါတယ်လက်ရှိအနေအထားမှာငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုတည်ဆောက်နေစေဖြစ်တော့လဲနိုင်ငံရေးမတည်ငြိမ်မှုဆင်းရဲနွမ်းပါမှုကျန်းမာရေးစောင့်ရှောက်မှုအားနည်းချက်များမှာနိုင်ငံရဲ့အဓိကစိန်ခေါ်မှုများဖြစ်နေစေဖြစ်ပါတယ်နံပါတ်3 Central African Republic ဒီနိုင်ငံဟာအာဖရိကတိုက်အလယ်ပိုင်းမှာရှိပြီးတဘာဝအရင်းမြစ်အလွန်ကျွယ်ဝတော့လဲနိုင်ငံရေးမတည်ငြိမ်မှုများကြောင့်ကမ္ဘာအဆင်းရဲဆုံးနိုင်ငံများထဲမှာတစ်ခုအဖြစ်ရပ်တည်နေရပါတယ်နိုင်ငံတွင်းစိန်ရွှေယူရေနီယံနဲ့တစ်တော်တွက်ပစ္စည်းများအများအပြားရှိတော့လေနိုင်ငံတွင်းလက်နက်ကင်ပဋိပက္ခများရှိနေသည့်အတွက်တယံဇာတများကိုတရဝင်တူးဖော်နိုင်ခြင်းမရှိဘဲတရားမဝင်ရောင်းဝယ်မှုများနဲ့သာပတ်သက်နေရပါတယ်စိုက်ပျိုးရေးဟာလည်းနိုင်ငံရဲ့အဓိကစီးပွားရေးဖြစ်ပါတယ်ခြုံပြောရရင်ဒီနိုင်ငံဟာတယံဇာတများသောရှိတော့လေပြည်တွင်းစစ်ကြောင့်ဖွံ့ဖြိုးမှုနောက်ကျနေတဲ့နိုင်ငံဖြစ်ပါတယ်နံပါတ်4 Democratic Republic of the Congo ဒီနိုင်ငံဟာအာဖရိကတိုက်ရဲ့ဒုတိယအကြီးဆုံးနိုင်ငံဖြစ်ပြီးကမ္ဘာပေါ်တွင်တယံဇာတအကျွယ်ဝဆုံးနိုင်ငံထဲတွင်ပါဝင်ပါတယ်လျှက်စစ်ကာဘက်ထရီအတွက်အဓိကကုန်ကျန်းဖြစ်တဲ့ကိုဘောသတ္တုကြေးနီစိန်ရွှေတန်စတင်ကိုလတန်စတဲ့အဖိုးတန်တွင်းထွက်များစွာရှိတော်လဲနိုင်ငံတွင်းလက်နက်ကင်အဖွဲ့အစည်းများစွာရှိခြင်းနိုင်ငံရေးမတည်ငြိမ်ခြင်းနဲ့အစိုးရရန်တရားအားနည်းခြင်းတို့ကြောင့်ဆင်းရဲနေတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်ကမ္ဘာပေါ်တွင်အစားအသောက်လုံလောက်စွာမရရှိသည့်လူဦးရေအများဆုံးရှိသောနိုင်ငံများထဲကတစ်ခုလည်းဖြစ်ပါတယ်နံပါတ်5ဆိုမာလီယာနိုင်ငံဒီနိုင်ငံဟာလည်းနှစ်ပေါင်းများစွာကြာအောင်ပြည်တွင်းစစ်ဒဏ်အကြမ်းဖက်မှုဒဏ်နဲ့ပြင်းထန်သောမိုးကောင်ရေရှားမှုဒဏ်များကိုခံစားနေရပါတယ်အာဖရိကတိုက်ရဲ့အစိဆုံးအပိုင်းမှာတည်ရှိပြီးတော့အာဖရိကတိုက်ရဲ့အရှေ့ဆုံးကမ်းရိုးတန်းကိုပိုင်ဆိုင်ထားတော့လေ၎င်းကမ်းရိုးတန်းကိုအသုံးချနိုင်တဲ့စီးပွားရေးစနစ်မှာအလွန်နှဲပါနေပါတယ်လူဦးရေအများစုဟာမိယုဖလာမွေးမြူရေးလုပ်ငန်းကိုလုပ်ကိုင်ကြပြီးတော့နိုင်ငံရဲ့အဓိကစီးပွားရေးဟာပြည်ပရောက်ဆိုမာလီလူမျိုးများပေးပို့တဲ့ငွေလွှဲမှုများကိုအားထားနေရပါတယ်မိုးကောင်ရေရှားမှုရေကြီးမှုအစာရေစာရှားပါမှုနဲ့ပြည်တွင်းလက်နက်ကင်အဖွဲ့များများပြားမှုစတဲ့အချက်တွေကြောင့်ဒီနိုင်ငံဟာလည်းဆင်းရဲတွင်နှက်နေရပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးခဲ့တဲ့နိုင်ငံတွေကတော့ကမ္ဘာအဆင်းရဲဆုံးနိုင်ငံတွေက9နိုင်ငံပဲဖြစ်ပါတယ်ကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်